အားလုံးပဲမင်္ဂလာပါကျွန်မဒီနေ့ပို့ချပေးသွားမှာငါတော့ playlist လေးပေါ့နော် reporting format playlist topic တွေဖြစ်ပါတယ်ကျွန်တော် medical laboratory test တွေကို run နေဆိုတဲ့နေရာမှာနှစ်ပိုင်းခွဲလိုက်တယ်ပေါ့နော်ကျွန်တော်အရေးကြီးဆုံးနဲ့ emergency အတွက်လိုအပ်ဆုံးဖြစ်တဲ့အပိုင်းဖြစ်တယ် blood transfusion ပိုင်းကိုကျွန်တော်တို့ပထမနာမအနေနဲ့ regular တန်းစလုပ်ကြရအဲ့ဒါကိုအရင်ဆုံးစတင်တယ်အဲ့ဒီမှာနေမဲ့ကျွန်တော်တို့တွဲဖက်ပြီးတော့ laboratory test ရဲ့အခြေခံတွေဖြစ်တဲ့အခြေခံကျွန်တော်တွေးဖောက်တာပေါ့နော် blood collection sample collection အပါအဝင်ကျွန်တော်တို့ဒီ donor တွေနောက် patient တွေနဲ့အနီးကပ်ထိတွေ့ရဆိုတဲ့ practice ကိုရရှိခဲ့ကြတယ်တခါကျွန်တော်တို့ဆက်ဆက်ပြီးတော့သွေးသွင်းတာအပြင်ကိုသူနဲ့ဆက်ဆက်ပြီးတော့စစ်ဆေးရကျွန်တော် blood test တွေပေါ့နော်ဒီ wine okay test lateral flow test တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခြေခံအဖြစ်တော်တော်လေးလေ့လာခဲ့ကြရတယ်လေ့ကျင့်ခဲ့ကြရတယ်တကယ်လည်းပဲကျွန်တော်လက်တွေ့မှာဒါ experience တစ်ခုစာကိုဒါလုပ်ခဲ့ကြပြီးဖြစ်တယ်တခါဒီ laboratory test တွေကို run နေနေပဲကျွန်တော်တို့ medical laboratory ဆိုတာပါလေဆိုတာကိုလည်းပဲတဖြည်းဖြည်းနဲ့ကျွန်တော်တို့ approach လုပ်ခဲ့တယ်သူတို့ကျွန်တော်တို့ blood transfusion အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီclass light ဒီနောက်တိုင်းပုံမှန်လုပ်တဲ့ကျွန်တော် time method အပြင်ကို tube method ပေါ့နော် laboratory ဘိုင်းကနေပြီးတော့တေချာprofessionally လုပ်တဲ့ဒီ tube method တွေပါကျွန်တော်တို့လက်တွေ့ပြုလုပ်ခဲ့ကြတယ်ဒါကြောင့်မို့ကျွန်တော်တို့အတိုင်းအတာတစ်ခုဒီ blood transfusion နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ cover ရခဲ့ကြတယ်ပေါ့ဒုတိယတစ်ပိုင်းအနေနဲ့ကျတော့ကျွန်တော်တို့ laboratory test တွေပေါ့နော် medical laboratory ရေးကျွန်တော်တို့ basic ဖြစ်တဲ့ essential ဖြစ်တဲ့ test တွေအကြောင်းနဲ့ပတ်သက်ပြီးတော့ခြေပိုင်းမှာအများကြီးဆွေးနွေးခဲ့ကြတယ်သူတို့ပြင်ကျွန်တော်တို့မြန်မာနိုင်ငံနေထားမျိုးအတွက်ကိုလိုအပ်တဲ့ laboratory test တွေ microscopic examination လုပ်နိုင်တဲ့ကျွန်တော်တို့ လွယ်ကူပြီးတော့ရိုးရှင်းတဲ့တစ်ဖက်မှာလည်းကျွန်တော်တကယ် diagnostic ဖြစ်တဲ့ဆိုတဲ့ test တွေကိုကျွန်တော်တို့ရွေးချယ်ပြီးတော့သင်ကြားပို့ချခဲ့ကြတယ်ဆွေးနွေးခဲ့ကြတယ်လက်တွေ့မှာလည်းပဲအားလုံးအတန်အသင့်ကျွမ်းကျင်နေကြပြီဖြစ်တယ်ပေါ့နော်ဆိုတော့ဒီ test တွေကိုကျွန်တော်တို့စာရွေးတွေတည်သွားပြီလက်တွေ့လုပ်နေပြီဆိုပေမဲ့လည်းကျွန်တော်တို့ systematically run နိုင်မှုရဲ့အတွက်ကျွန်တော် SOP သဘောမျိုးပေါ့နော် standard operation procedure ပုံစံမျိုးပါပြီးရင်ပါဘယ်လို reporting format မျိုးဆိုရင်တော့ဘာဝင်အောင်တော့ဖြည့်ရမယ်ဘယ်လို interpret လုပ်ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ format လေးနဲ့သွားဖို့အတွက်ကိုဒါဆက်လက်ပြီးတော့လှုပ်ဆောင်သွားကြရမှာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်မဒီ reporting format ကိုဘယ်လိုဖြည့်ပါဆိုပြီးခါကြတော့ဒါရှေ့ပိုင်းမှာတော့ပြောပြခဲ့တယ်သို့တော်ညာလေးပဲ lecture ပုံစံမျိုးတော့မပြောပြရသေးတဲ့အတွက်ကြောင့်ဒီတစ်ခါမှာကျွန်တော်တို့ lecture ပုံစံမျိုးသွားမယ်အဲ့တော့တချို့တော့ကျွန်တော်တို့ဒီ format ထဲမှာပါဝင်တဲ့အကြောင်းအရာတွေကိုကျွန်တော်မိတို့အားလုံး familiar ဖြစ်ကြပြီရှင်းနေကြပြီဖြစ်တယ်ဒါပေမဲ့တချို့ဟာတွေကြတော့လည်းပဲဆက်လက်ပြီးတော့သင်ကြားပို့ချဖို့လိုအပ်သေးတယ်နောက်လာမယ့် module တွေမှာဆက်လက်ပြီးတော့ပို့ချသင်ကြားဖို့လိုအပ်တယ်သူတို့ကျွန်တော်တို့ body fluid တွေနဲ့ပတ်သက်တဲ့အခြေခံစစ်ဆေးမှုတွေကိုကျွန်တော်ဆက်လက်ပြီးတော့သင်ယူကြရအောင်မှာဖြစ်တယ်ဒါကြောင့်မလို့လက်ရှိအနေထားမှာတော့ကျွန်တော်တို့ reporting format လိုဟာမျိုးတော့စနစ်ကြကြဒါအခုတည်းကနေပြီးတော့လေ့ကျင့်ထားဖို့အတွက်ကိုထည့်ဖို့အတွက်ပေါ့နော် format တင်မှာထည့်ပြီးတော့ကျွန်တော်တို့ report လုပ်ဖို့အတွက်လေ့ကျင့်ထားဖို့အတွက်လိုအပ်နေပြီဖြစ်တယ်တခါကျွန်တော်တို့ reporting format တွေကလည်းပဲကျွန်တော်တို့အခုချိန်မှာချပြီးနေပြီဒါတွေကို format တွေကိုထည့်သွင်းပြီးတော့ဒါကျွန်တော်တို့ report လုပ်ဖို့အတွက်ကိုလည်းပဲလိုအပ်တဲ့ facility တွေကိုစပြီးတော့စပေးဖို့အတွက်လုပ်နေပြီဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အားလုံးလွယ်တကူနဲ့လွယ်ကူအဆင်ပြေနဲ့ report လုပ်နိုင်ကြမယ်အဖြေထုတ်နိုင်ကြမယ်နောက်တစ်ခါကျွန်တော်တို့ရဲ့ documentation ကိစ္စပေါ့နော် data တွေဖြည့်ဆည်းရဆိုတဲ့နေရာမှာကျွန်တော်စာရွက်စာတမ်းသိမ်းဆည်းရဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းပဲတခါတည်းရင်းနှီးကျွမ်းဝင်သားဖြစ်အောင်တခါတည်းလက်တွေ့လုပ်နိုင်စေရအတွက် reporting format နဲ့ဖြည့်သွင်းတဲ့ဟာကိုကျွန်မကပုံစံချပေးရတာဖြစ်ပါတယ်ဆိုတော့နောက်ပိုင်းတကယ်လို့များအဆင်ကျွန်တော်တို့ဒီတက်ပို့ပြီးတော့အချိန်တိုအတွင်းမှာဒီ electronic system နဲ့သွားနိုင်မယ်ဆိုလို့ရှင်တော့ဒါပို့ပြီးတော့အတိုင်းတက်လို့အဆင်ပြေနိုင်တယ်ဆိုပေမဲ့လည်းပဲဒီကာလကြားထဲမှာတော့ကျွန်တော်တို့ဒီExcel နဲ့ပေါ့နော်ကျွန်တော်တို့ spreadsheet နဲ့ထည့်တဲ့အနေအထားမျိုးနိုင်သွားကြမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စာရွက်စာတမ်းတွေရေးရချရတဲ့ကိစ္စတွေစာရွက်စာတမ်းတွေသိမ်းဆည်းရတဲ့ကိစ္စတွေလည်းအများကြီးသက်သာသွားမယ်နောက်တစ်ခါကျတော့ record တွေလည်းပဲကိုယ့်ပိုင် device တွေမှာကျန်နေမှာဖြစ်တယ်တခါကျွန်တော်တို့သက်ဆိုင်ရာကျွန်တော်မြေပြင်မှာရှိတဲ့စေတာဝန်ခံတွေဆရာဝန်တွေနဲ့ဆက်သွယ်ရဲဆိုတဲ့နေရာမှာလည်းပဲကျွန်တော်တို့ရှိမှာ record တွေရှိနေပြီးသားဖြစ်တဲ့အတွက်ကြောင့်မလို့တို့တွေနဲ့လည်းပဲချိတ်ဆက်ပြီးတော့ကျွန်တော်တို့တင်ပြရဲဆိုတဲ့အနေအထားတွေတို့တွေနဲ့ပြန်လည်ဒါအလုပ်လုပ်ကြရဲဆိုတဲ့အနေအထားတွေပေါ့နော်ပြန်လဲကျွန်တော်ချိတ်ဆက်အလုပ်လုပ်ကြရဲဆိုတဲ့အနေအထားတွေမှာအများကြီးပုံမကောင်းမွန်လာမှာဖြစ်ပါတယ်အဲ့တော့အဲ့အတွက်ကြောင့်ကျွန်တော်တို့ reporting format ကိုကျွန်တော် humanitarian lab family ကနေပြီးတော့ format ကလေးချပြီးတော့အားလုံးကိုတေချာလိုက်နာနိုင်လို့ပို့ချပေးရတာဖြစ်ပါတယ်အဲ့တော့ပါဝင်တဲ့ context တွေကတော့ကျွန်တော်တို့sorry เนาะစလုံးလေးကတော့တည်သွားတယ်အဲ့တော့ patient နာမည်ပေါ့เนาะ patient particular ကျွန်တော်ရေးကြမယ်နာမည်39အသက်ရေနောက်ကြားမှာပေါ့เนาะနောက်တစ်ခါကျတော့ clinical complaint သို့မဟုတ် diagnosis ပေါ့ဒီနေရာမှာနှစ်ခုကျွန်မရေးထားတယ် clinical complaint ဆိုတာကျတော့လူနာတွေနဲ့ဘာဖြစ်နေလဲ fever လား
fever for 5 days လားဒါမှမဟုတ်လို့ရှင်လည်းယောဂနာမည်သိရဆိုလို့ရှင်လည်းပဲယောဂနာမည်ရေးပေါ့ယောဂနာမည်ကထားလိုက်ပါကျွန်တော် tuberculosis လားအဲ့ tuberculosis ဆိုတော့ဘာလို့သိချင်တာလဲဆိုရင်သူဖျားလို့ပါ ESR သူစစ်ချင်တယ်သူရဲ့ဒီအနေအထားက ESR ကအရင်ကပိုပြီးတက်လာတာဒါမှမဟုတ်လို့ရှင်လည်းပိုပြီးတော့ဒီတိုင်းပဲရှိနေတာအစတွေရပြီပေါ့နော်ကျွန်တော်တို့ဒါကိုကြည့်ဖို့အတွက်ကိုဒါစစ်တယ်ပေါ့အဲ့တော့ယောဂသိရင်လည်းအဲ့လိုမရေးလို့ရတယ်ယောဂမသိဘူးဆိုလို့ရှင်ကျွန်မ fever ဒါဒီအတိုင်းရေးလို့ရတယ်တချို့သောဟာတွေကျတော့ကျွန်တော်တို့ဒီ blood transfusion အတွက်ကိုလာပြီးတော့ blood donation လာလို့သွေးလာလှူတာဆိုတော့သူ့အတွက်ကကျတော့ screening ပေါ့ဒါမျိုးပေါ့ blood donation screening ဆိုတဲ့ဟာမျိုးကျွန်တော်တို့သွားမယ်နောက်တချို့တော့ဟာတွေဆိုလို့ရှင်တော့ကျွန်တော်တို့ pregnancy ပေါ့နော်ကိုဝင်သားမျိုးသမီးတွေဆိုလို့ရှင်လာပြီးတော့ AN care လာပြရတယ်ပေါ့နော် antenatal care ဒါကိုဝင်လာအပ်တယ်ဆိုတဲ့ဟာမျိုးတွေမှာကျတို့တွေ urine တွေစစ်ကြမယ်သွေးတွေစစ်ကြမယ်ပေါ့လေဆိုတော့အဲ့ဒီဟာမျိုးတွေဆိုလို့ရှင်လည်းကျွန်တော်တို့ကသူ့မှာယောဂမရှိတဲ့အတွက်ကြောင့်လို့ဒါ pregnancy ပေါ့သူ့ရဲ့ bite ကဘယ်လောက်လဲပေါ့နော်ပထမကိုဝင်လာဒုတိယကိုဝင်လာဒီခါကျတော့ကျွန်တော်တို့ရေးသွားမှာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ရေးဖို့ခက်ခဲရှိတယ်ဆိုလို့ရှင်တော့ကျွန်တော်တို့ pregnancy ပေါ့လေဆိုတော့အဲ့ category တွေကိုထည့်လိုက်လို့ရတယ်လိုပဲဖြစ်စီကျွန်တော်တို့ဒီလူနာတွေဒါပို့လို့ရှင်လည်းပဲဒီကျွန်တော်တို့ရဲ့ laboratory test service ကိုယူကြမဲ့လူတွေရဲ့ဒီမျိုးစားတွေတော့ကျွန်တော်တို့ခွဲခြားပြီးတော့မှတ်တမ်းတင်ထားမှာဖြစ်တယ်လူနာလားဒါမှမဟုတ်လို့ရှင်လည်းပဲ donor လားဒါမှမဟုတ်လို့ရှင်လည်း volunteer လားဒါမှမဟုတ်လို့ရှင်လည်းတခြားသောကျွန်တော်တို့မျိုးစားတွေရလား pregnancy လားပေါ့နော်အဲ့ဒီကမှကျွန်တော်ယောဂသိတယ်ဆိုလို့ရှိရင်ယောဂရှိတဲ့လူကဘယ်နှစ်ယောက်ယောဂမရှိဘဲနဲ့ဒါပြီးတော့တက်လူအကောင်းကနေဒါစစ်တယ်လို့ဘယ်နှစ်ယောက်ဆိုတော့ဆက်လက်ပြီးတော့ကျွန်တော်တို့ကပြန်လဲဒါ category အမျိုးအစားခွဲနိုင်မှာဖြစ်ပါတယ်။နောက်တစ်ခါကျတော့ type of sample ပေါ့နော်။ဘာစစ်လာလဲ။သွေးလား၊ဆီးလားတခြားတော့ကျွန်မတို့ sputum လားပေါ့နော်။ဒါမျိုးကျွန်မတို့ထည့်ပေးရမယ်။ဒါ urine ဆိုလဲ urine ပေါ့။အစားကြီးပဲဒါမျိုးထည့်ပေးရမယ်။နောက်အဲ့ဒါကိုစစ်ဖို့အတွက်ကိုပဲဆရာဝန်ကနေပြီးတော့လုပ်လိုက် refer လုပ်တာလေပေါ့။ဒေါက်တာဘယ်သူကလဲပေါ့။ဒေါက်တာ A ရလားဒေါက်တာ B ရလားဆိုတော့ကျွန်တော်တို့တစ်ခါတည်းပဲရေးမယ်။ဒါမှမဟုတ်ရှင်လည်းပဲသက်ဆိုင်ရာဆရာဝန်မဟုတ်ဘူးဆိုလို့ရှင်ကျွန်တော်ဆေးတောင်းဝန်ခံပေါ့နော် medical representative ပေါ့ဒီ test ကိုစစ်ခိုင်းတဲ့ဒီလူရဲ့နာမည်ကိုကျွန်တော်တို့ဒီမှာရေးသွင်းရမှာဖြစ်တယ်။နောက်တစ်ခါကျတော့ကျွန်တော် sample collection ယူရဲ share ပေါ့နော် date of collection ပြီးတော့အဲ့ဒီမှာတစ်ခါတည်းစစ်တယ်ဆိုလို့ရှင်တော့တူမယ်ပေါ့နော် date of test ကတူမယ်ဒါလို့နောက်တစ်နေ့မှစစ်မယ်ဆိုလို့ရှင်တော့ date of collection နဲ့ date of test နဲ့ကမတူနိုင်ဘူးပေါ့အဲ့လိုပဲကျွန်တော်တို့ date of report ကလည်းပဲကျွန်တော်တို့ဒါအရှိရက်တွေနဲ့ကွာတယ်နဲ့ကွာနိုင်မယ်သို့တော်ညာပဲကျွန်တော်ဒီဟာလေးကိုထည့်ပြီးတော့ရှင်းသွင်းရမှာဖြစ်တယ်။နောက်တစ်ခါကျတော့ report တွေကျွန်တော်တို့ကနောက်ဆုံးမှာစစ်ဆေးရဲကျွန်တော်တို့ duty သမားပေါ့နော် mini lab ကကျွန်တော်တို့ရဲ့ number align representative ရဲ့ကျွန်တော်တို့လက်မှတ်ကိုထည့်သွင်းပေးရမယ်သူရဲ့နာမည်အတူနဲ့ပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့သွားရမှာဖြစ်တယ်။ဆိုတော့ဒီ format နဲ့ကျွန်တော်တို့သွားပြီးတော့ခါကျတော့ data သိမ်းတဲ့ဟာလေးပဲဒီ format နဲ့ကျွန်တော်တို့ဝင်သွားမှာဖြစ်တယ်။နောက်ဆုံးကျွန်တော်တို့လာချုပ်တွေပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအတိုင်းပဲသွားမှာဖြစ်တယ်ပေါ့နော်။ဆိုတော့ဒါလေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ medical laboratory အတွက်ဒါ reporting format ထဲမှာပါဝင်ရမယ် context တွေဖြစ်တယ်ကျွန်တော်ဒီတိုင်းသွားမယ်အဲ့တော့ဒီလိုလောက်လိုက်ခြင်းပြီးကျွန်တော်တို့ filter ပြန်ချလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကြည့်ရတာ evidence sharing ပြီးတော့ခါကြတော့အချက်လက်တွေတပါးတွေစုစည်းသွားနိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ laboratory test တွေရဲ့လာစဉ်ဒါ test တွေဘယ်လောက် run လဲနောက်တစ်ခါကျတော့ဒါနဲ့ဆက်ပြီးကျွန်တော်တို့ကာမိအောင်လို့ဈေးစကားတွေကိုဘယ်လိုစီစဉ်ကြမလဲပေါ့နော်ဘယ်လိုရယူကြမလဲဘယ်လိုခွဲဝေကြမလဲနောက်မိမိရဲ့ data မှာရောဘယ်လိုလူနာမျိုးတွေအဖြစ်များလဲဘယ်လိုအသက်ဘယ်လောက်ရှိတဲ့လူနာတွေရှိလဲစသည်ဖြင့်ဒါမျိုးတွေကျွန်တော်တို့ဟိုပါပေါ့အချက်လက်တွေအများကြီးကိုစုဆောင်းသိသိနိုင်မှာဖြစ်တယ်စစ်ဆေးရရှိနိုင်မှာဖြစ်ပါတယ်